ကြောက်လာကကျမတို့နာမှာအငြင်းတန်းရှိနေပါတယ်เนาะဒီ like ကိုတွေ့ခွင့်ရတဲ့သူအားလုံးကံကောင်းပါစေစီးပွားလာလာပါတယ်ကြီးပွားတိုးတက်ပါစေเนาะဒီ like ကိုဝင်ကြည့်တဲ့သူတွေထဲမှာစိတ်ညစ်နေတဲ့သူတွေเนาะအမ်ကံဆိုးနေတဲ့သူတွေလည်းကံလေးကောင်းလာပါစေစိတ်ညစ်နေတဲ့သူတွေလည်းပျော်ရွှင်ပါစေအေးချမ်းပါစေเนาะအဆစရာအစဉ်ပြေမှုတွေရရှိပါစေလို့ဆုတောင်းပေးစုတောင်းမေတ္တာပို့တာပေးပါရစေ။ဒီ like ကိုမြန်မာတနိုင်ငံလုံးเนาะအမ်တန်းတဝက်လောက်ကမြင်ရပြီးတော့ဘဝကိုကြောင်းလိုက်ကြပါစေเนาะ။ Okay. အဲ့တော့အဲ့ခဏဒီကြရင်လေ့ကျင့်ပေးရမယ့်အချက်၅ချက်ရှိပါတယ်။နံပါတ်၁ချက်เนาะနံပါတ်၁ချက်ကဘာလဲဆိုတော့အဲ့ခဏဒီမှာတဲ့ကျမတို့တွေလူတွေများသွားဖြစ်ကတင်းစိုးတွေကြည့်ပြီးအိတ်တယ်တချင်းစိုးတွေနားထောင်ပြီးအိတ်တယ်เนาะမကောင်းတဲ့ပူဆွေးစရာစိတ်ပူစရာတွေကိုနားထောင်ပြီးတော့အိတ်သွားတယ်ဆိုရင်တဲ့အဲ့ဒါနောက်တနေ့မှာဝင်လာမဲ့အရာတွေကကန်ဆိုးချင်းတွေပဲဖြစ်လာတယ်ဒါကြောင့်မို့လို့အိတ်ခံဒီမှာအနှုတ်တွေကိုမတွေးပေးမိအောင်ဝင်မလာမိအောင်ထိမ့်သိမ့်ဖို့ရန်လိုအပ်ပါတယ်အရေးအကြီးဆုံးပဲအိတ်ခံဒီမှာပဲလားမဟုတ်ဘူးเนาะအချိန်တိုင်း24 hour အနှုတ်တွေကိုမဝင်မိအောင်ထိန်းဖို့ကအင်တာမအရေးကြီးတယ်။အနော်အနှုတ်တွေဝင်လာမိအောင်ထိန်းမထိန်းနိုင်ဘူးဆိုရင်လည်းအဲ့ဒါအဲ့ဒီလူကဘတော်မှကံကောင်းတဲ့သူမဖြစ်လာနိုင်ဘူးချမ်းသာတဲ့သူမဖြစ်နိုင်ဘူးတဲ့။တဖြည်းဖြည်းနဲ့ကံတွေကပို့ပို့ပြီးတော့ဆိုးလာမယ်ရုပ်တွေလည်းပို့ပို့ပြီးတော့ဆိုးလာမယ်အဲ့လိုမျိုးဖြစ်သွားတယ်နော်။ဒါကြောင့်မို့လို့ကံကောင်းဖို့ရန်အတွက်ချမ်းသာကြွယ်ဝချင်းကိုမြဲမြဲဆန်းဆန်းလိုချင်လေဆိုရင်တော့အနှုတ်တွေကိုအချိန်တိုင်းဝင်မလာမိအောင်ကျမတို့တွေကာကွယ်ထားရမယ်ထိန်းသိမ်းထားရမှာဖြစ်ပါတယ်လူတွေကတော့များသောအားဖြင့်ကိုယ့်ကိုအနှုတ်ပြောမဲ့သူတွေကမတရားများတယ်နော်မတရားကိုများပါတယ်ဒါကြောင့်မို့နံပါတ်၁ဒီအိတ်ခန်နီးနှစ်နာရီအလိုမှာကောင်းလာတွေပဲယူပြီးတော့ကြည်ပါနော်ကောင်းလာတွေပဲယူပြီးတော့ကြည်ပါအဲ့တော့တင်းစိုးတွေကိုမကြည့်ရဘူးအိတ်ခန်ကြီးနှစ်နာရီအလိုမှာသတင်းစိုးတွေကိုမကြည့်ရဘူးနားမထောင်ရဘူးအာယုံမဆိုင်ရဘူးဝမ်းထဲစီမဲ့ TV ဇက်လန်တွေကိုမကြည့်ရပါဘူးဝမ်းထဲစီမဲ့တချင်းတွေကိုနားမထောင်ရပါဘူးတဲ့အဲ့ဒါနံပါတ်၁ချက်အမြဲတမ်းလေ့ကျင့်ပေးရမှာဖြစ်ပါတယ်အဲ့ဒီအလေ့ကျင့်တွေကိုနော်ဟိုဘယ်လိုပြောမလဲခုနပြောသွားတဲ့အချက်တွေရဲ့စန့်ကျင်ဘက်ကိုကျွန်မတို့ကြည့်ရမှာဖြစ်ပါတယ်ញញញចាំតាចិនដែរមឡាដល់ស្រុងទីនេះឡាပြောមកអិច្ឆកតឡាទីទីទោះលុយជីលងវ៉ាបវ៉ាပြောင်းលេទោះបានលេមអើរជីឈិនដែរសូបារីជីយ៉ាងមកលេអេខាននេះណណៃអលុមកជីឈិនយិនតធេភិតទွားដែរសកាអេឌូទៀវកតធេភិតទွားដែរដាម៉ាមិនហោឌូទៀវកឈីប៉ោទွားដែរកានកោទွားដែរអេណောင်យិនអិច្ឆយីមកអសិនជីទွားដែរเนาะអលុမျိုးសេចដက်លានសានតៃចွ៉សិមេTV ဇက်လန်တွေကိုကြည့်လို့ရတယ်။သတင်းတွေကိုနားထောင်လို့ရပါတယ်တဲ့။အဲ့ဒီအရာတွေကိုကြည့်ပြီးတော့ကိုယ်ကခံစားသွားတယ်။ကိုယ်စိတ်ထဲမှာကြည်နူးလာတယ်။စိတ်တွေကဖောင်းပွားလာတယ်။ပျော်ရွှင်လာတယ်ဆိုရင်အဲ့ဒါမကြခင်ကျွန်တော်တို့ဖြစ်လာတော့မယ်။ဒါကြောင့်မို့လို့အဲ့လိုမျိုး TV ဇက်လန်တွေကိုသွားကြည့်ဖို့အတွက်ကလူတွေကအင်မတန်မှဟိုဘယ်လိုပြောမလဲ။အချိန်မပေးချင်ကြဘူး။လူတွေကိုတနာသွားဖို့ပျော်ညံ့သွားဖို့ကြောက်ရွံ့သွားဖို့ဇက်ကားတွေကအင်မတန်မှရောင်းကောင်းတယ်နော်နောက်ဆုံးဟိုပေါ်ဒီပေါ်စက်ကားတွေကပို့ပြီးတော့ရောင်းကောင်းတယ်အခုခေတ်မှာပို့ပြီးတော့အားပေးလာကြတယ်ဘာကြောက်လဲအဲ့ဒါအဲ့ဒီမျိုးစက်ကားတွေကိုရိုက်တယ်ဆိုရင်လည်းသူတို့အတွက်ကပတ်စံနေပုံရတယ်ဒါပေမဲ့ကြည်ရတဲ့သူအတွက်ကဆုံးရှုံးမှုတွေနစ်နာမှုတွေပဲရှိရဲ့ဒါကြောင့်မို့လို့ကိုကအဲ့လိုမျိုးစက်ကားတွေကိုမကြည့်မိအောင်နားမထောင်မိအောင်ကိုပဲရွေးချယ်ပြီးတော့ထိမ့်သိမ်းရမှာဖြစ်ပါတယ်ဒီနေ့ကစပြီနော်အဲ့ဒါနံပါတ်1ချက် 117 နော်စက်ကြောက်လားအချက်ကြီးပြမျက်နှာရှားနေလို့နော်လိုက်လို့ညနေရာပြီးစပြီစကြောတာအချက်ကြီးပြเนาะအဲအဲ့တော့အဲ့ဒီအချက်ကိုသွားလုပ်ပါเนาะကြည့်ချင်တယ်အင်မတန်မှကြည့်ချင်တယ်ဆိုရင်ညံ့ညံ့တထေးဖြစ်သွားတဲ့ဇက်လန်เนาะညံ့ညံ့ကန်ကောင်းသွားတဲ့ဇက်လန်အချီအိမ်တော်ကြီးမှကန်ကောင်းသွားတဲ့ဇက်လန်เนาะပျော်ရွှင်စရာကောင်းတဲ့ဇက်လန်တွေကိုကြည့်ပြီးတော့ခံစားပါကိုတတားတဲ့ဖြစ်အောင်အဲ့ဒီဇက်ကားတွေကြည့်ပြီးအဲ့နေရာမှာကိုပဲဆိုပြီးတော့တယုံဆောင်ပါခံစားပါအဲ့လိုမျိုးနေ့စဉ်နေ့တိုင်းလှုပ်ဆောင်ပါတဲ့နော်မလောက်ရမယ့်အချက်ကအိတ်ခန်နီးနှစ်နာရီအလိုမှာသတင်းစိုးတွေကိုနော်ကြည်ချင်းနားထောင်ချင်းပြောချင်းသတင်းစိုးနဲ့ပတ်သက်တဲ့အရာတွေဝမ်းနေစင်မဲ့ TV ဇာတ်လမ်းတွေကိုကြည်ချင်းတွေကိုမလောက်ရပါဘူးအဲ့ဒါတွေကိုလှုပ်ချင်းကြောက်အဲ့ဒီအရာတွေကျမတို့ဘဝတွေကိုမကြခင်မှာဝင်ရောက်လာရမယ်အရန်ကြောက်ကိုကောင်းလေနော်အဲ့ဒါနံပါတ်1ချက်လုံနိုင်လားမသိရှင်လုံနိုင်ရင် 1 yes ဆိုကြီးလာပြီနော်နံပါတ်1နော်ပြောပြီးသွားပြီအားလုံးလိုက်မိတာမိလားမသိရှင်အားလုံးမိရလို့ရေးလာပြီနော် 1 yesနော်မိတယ်ဆိုရင်နံပါတ်2ဆက်သွားကြမယ်။ဘာကြောင့်လဲ။ဘာဖြစ်လို့ TV ဇက်လန်တွေကိုမကြည့်နဲ့လို့ပြောတာလဲ။အဆိုးတွေပေါ့နော်။သတင်းဆိုးတွေကိုနားမထောင်ရဘူး။ TV ဇက်လန်ဆိုးတွေကိုမကြည့်ရဘူး။နော်။ဝမ်းနေစရာသတင်းတွေကိုနားမထောင်ရဘူး။အဲ့ဒါဘာကြောင့်လဲဆိုတော့အဲ့ဒီအရာတွေကကိုကိုကိုအစိတ်ခတ်နေတကယ်သူအလားတန်တူတဲ့လူသားအလုံးကတစ်ပင်လိုမျိုးပဲ။တစ်ပင်ကိုအပူရည်တွေလောင်းပါများအဲ့ဒီတစ်ပင်ကညံ့ညံ့သေးတယ်။နော်။မရှင်လာဘူးညံ့ညံ့သေးတယ်ဒီပုံစံတိုင်းပဲကျမတို့အလုံးတီး
နော်သူစေတနာပြုချက်ရကျမတို့လူသားမှန်သမျှဒီတစ်ပင်လူမျိုးပဲအလားတရံတူတယ်တဲ့နေ့စဉ်နဲ့အညာကိုကတိုးတက်ခြင်းနဲ့သူဖြစ်ခြင်းနဲ့အောင်မြင်ခြင်းနဲ့သူဖြစ်ခြင်းနဲ့ဆိုရင်ကိုကိုကိုနော်ကြောရှင်စရာကြီးတွေပဲလောင်းပေးရမယ်အစိတ်တွေကိုလောင်းပေးလို့မရပါဘူးရှင်နော်โอเคနော်ယေရှုတင်ပါတယ်တဲ့ဟုတ်ကဲ့ပါနော် 1 yes โอเคနော်အားလုံးမိလားမသိဘူးမိ 1 yes ဆိုရေးလာပြီလိုက်လုံးပါလားတကယ်ရောလိုက်လုံးပါလားနော်အပူတွေကိုလောင်းထည့်မဲ့သူကတော့ရှိရမယ်တနေ့တာလုံးတယောက်မဟုတ်တယောက်ကပြောမှာပဲနောက်ဆုံးကြောင်းမှာဆရာမတွေအစပြောတယ်ဘယ်နာမှာဗာယောဂဖြစ်နေတာကစနော်ဘယ်နာမှာဗာဖြစ်နေတာကအစကိုယ်လည်းလာပြောချလိုက်မယ် you don't need to care နော်ကယူဆိုင်ဖို့မလိုခြားလာလိုက် okay နော်ခြားလာလိုက်ဗာဖြစ်လို့လည်းမခြားတော့ဆိုအဲ့ဒီအရာတွေကိုယ်ဘွားတွေကိုဝင်လာတော့မှာကိုယ်ကိုယ်တိုင်းပဲစွဲငင်နေတယ်အချိန်တိုင်းမှာကျွန်တော်တို့စွဲငင်နေတဲ့အရာရာတိုင်းကိုနော်အဲ1 2 3စက်ကြောက်လာအချက်တွေပြရအောင်နော်စက်ကြောက်လာကကျွန်တော်တို့နာမှာ ever ရှိနေပါတယ်ကဲ1လုံးနိုင်နော်အဲ့တော့နံပါတ်1သွားကြမယ်နံပါတ်1ကဘာလဲဆိုတော့နော်နံပါတ1ဘာလဲဆိုတော့နံပါတ1ကသင်ပြောတဲ့အရာကိုသင်ရလာမယ်တဲ့နော်အဲ့တော့နံပါတ1ကကိုမကြိုက်နှစ်သက်တဲ့အရာဆိုရင်ကိုမပြောရအောင်နော်ကျမတို့အားလုံးတင်သုံးတဲ့စကားအတိုင်းတင်ဘွားတွေမှာရလာမယ်တဲ့ငါရုပ်ဆိုးတယ်အင်းလာပြီနော်အဲ့တော့ကိုပြောတဲ့စကားအတိုင်းဒီဒါကိုကိုယ်တိုင်းပဲကိုရဲ့ဝိညာဉ်ကိုအမိတ်ပေးနေခြင်းဖြစ်ပါတယ်မသိစိတ်ဆိုရယ်ဝိညာဉ်ကိုအမိတ်ပေးနေတာဒါကြောင့်မို့နံပါတ်1ဒီကိုမကြိုက်နှစ်သက်ဘူးဆိုရင်မပြောရဘူးဥပမာအဖြစ်ကိုကဝါနေတဲ့လူတစ်ယောက်ဖြစ်တယ်ကွာနော်ဝါနေနည်းနည်းလေးဝါနေကီလိုချင်းအာဘယ်လောက်လဲ60လောက်ရှိတယ်ဆိုပါတော့60လောက်ရှိတာကိုအာငါတော့အရန်ွားတာပဲငါအရန်ရုပ်ဆိုးတာပဲเนาะအဲ့လိုမျိုးတစ်ခါတစ်ခါပြောနေလေပို့ပြီးတော့ရုပ်ဆိုးနေလေအဲ့ဒီတိုင်းဖြစ်လာဒါကြောင့်မို့လို့ကိုကိုကိုเนาะငါရုပ်ဆိုးတယ်ငါဝါတယ်ကိုမကြိုက်တဲ့အရာငါငွေရှာရခက်တယ်เนาะငါဘာလို့လုံးကန်ဆိုးတယ်ငါအချစ်ရေးမှကန်မကောင်းဘူးဆိုတဲ့စကားဘတ်ကိုမကြိုက်တဲ့အရာနဲ့ပတ်သက်တဲ့စကားမှန်တယ်များမပြောရပါဘူးတဲ့နော်နံပါတ်1တိကိုပြောတဲ့စကားအတိုင်းဒီကိုဘွားတိုင်းမှာအမှန်တကယ်ရလာမယ့်အရာတွေပဲဖြစ်ပါတယ်ဒါကြောင့်မလို့ကိုပြောတဲ့စကားကိုကိုကြိုက်လားလို့ကိုကိုကိုအရင်ပြန်စစ်ကြိုက်တယ်ဆိုရင်သွားပြောโอเคနော်ဒါကြောင့်မလို့ကျမတို့ပြောနေတဲ့စကားမှန်တယ်များဒီကျမတို့ကိုတိုင်းပဲကိုဘွားကိုဖန်တီးနေတယ်ဆိုတော့မမေ့လိုက်ပါနဲ့နော်အဲတင်ကိုတိုင်းမိမိဘွားကိုဖန်တီးနေတဲ့စွမ်းအားရှင်ပဲဖြစ်ပါတယ်တဲ့ဒါကြောင့်မလို့မပြောသင့်တဲ့စကားနော်မပြောနေတော့ဒီနေ့ကစပြီနော်အမ်ဥပမာအဖြစ်ဟိုဘယ်လိုပြောရမလဲမပြောသင့်တဲ့စကားနောက်ထပ်ရှိသေးတယ်အရန်ရေးကြည့်ရအဲ့ဒါပါလဲဆိုတော့အရန်ပင်ပန်းနေငါတနည်းထက်တနည်းပို့အိုးလာတယ်ဆိုတဲ့စကားเนาะငါဘာလို့လို့ခက်ခဲတယ်ခဲရင်းတယ်ငါရောင်းလို့လည်းမကောင်းဘူးအမ်အဲ့လိုမျိုးเนาะငါ့ကိုလူတွေကမချစ်ကြဘူးငါဘယ်လိုပြောမလဲလူတွေရဲ့ချစ်ခင်မှုကိုမရဘူးအဲ့ဒါဘာကြောင့်လူတွေကငါ့ကိုအမြဲတမ်းမုန်းတီးနေတာပဲလူတွေကငါ့ကိုအမြဲတမ်းအပြစ်တွေပဲတင်နေတော့တာပဲအမ်အဲ့လိုမျိုးငါကဘာကြောင့်ကန်ဆိုးတာလဲအဲ့လိုမျိုးကိုကိုကိုပြောလေလေအဲ့ဒါကိုရဲ့ဝိညာဉ်ကိုကိုကိုတိုင်းပဲထပ်ပြီးတော့အဲ့ဒီအတိုင်းရချင်တယ်ဆိုပြီးတော့မှားလိုက်ခြင်းဖြစ်ပါတယ်အဲ့ဒါနံပါတ်2ချက်ဒါကြောင့်မို့လို့အဲ့ဒီရဲ့စန့်ကျင်ဘက်တွေကိုပြောင်းပြီးတော့ဒီနေ့ကစပြီးပြောပါเนาะငါကအရန်တော်တယ်ဟုတ်ပြန်ဒီနေ့ကစပြီးတနေ့တာတော့ကိုကိုကိုငါလုံနိုင်တယ်အရင်နေ့ထက်ငါပို့ပြီးတော့ရောင်းကောင်းတယ်အရင်နေ့ထက်ငါပို့ပြီးတော့လှလာအရင်နေ့ထက်ငါပို့ပြီးတော့ကြီးပွားချမ်းသာလာတယ်เนาะအဲငါအရန်တော်တယ်နော်ပင်ပန်းတယ်ခတ်တယ်အိုတယ်ဆိုတဲ့စကားမလှဘူးရုပ်ဆိုးတယ်ဆိုတဲ့စကားကိုမကြိုက်နှစ်သက်တဲ့စကားမှန်တဲ့များကိုဘယ်တော့မှမပြောရပါဘူး။ငါကျမ်းမာရေးညံ့တယ်ဆိုတဲ့စကားမပြောရပါဘူး။ငါအယံကျမ်းမာတယ်။ကြောင်းပြောမယ်။ဒီနေ့ကစပြီးငါအယံကျမ်းမာတယ်။ကျမ်းမာရေးချူချာတယ်လို့ထက်ခါထက်ခါပြောနေလေအဲ့ဒီအတိုင်းပဲတကယ်ဖြစ်လာလိမ့်မယ်။ဒါကြောင့်မို့လို့ငါကအယံကျမ်းမာရေးကောင်းတယ်။ငါအယံကျမ်းမာတယ်။ငါရဲ့ခန္ဓာကိုယ်ကကျမ်းမာရေးကောင်းအောင်ငါ့ကိုအမြဲတမ်းတည်ဆောက်ပေးတယ်။ငါအယံကျမ်းမာတဲ့သူဖြစ်တယ်။အဲအဲ့လိုမျိုးထက်ခါတက်ခါပြောပြပါဒါဆိုရင်ပြောပါများလို့ရှိရင်အဲ့ဒီအတိုင်းဖြစ်လာမယ်နော်အင်းနော်โอเคလားအဲ့ဒါနံပါတ်2ချက်မကြိုက်တဲ့စကားကိုမပြောရဘူးတဲ့နံပါတ်2ချက်မှတ်ထားမယ်နော်ကိုမကြိုက်တဲ့မကြိုက်တဲ့စကားမဖြစ်စေချင်တဲ့ဘဝလက်ရှိအရှိမဝေမလောက်ဘူးထားလိုက်ပါတော့အချိန်မပြေဘူးအချိန်ရေးမှအချိန်မပြေဘူးအဲ့ဒါတွေအားလုံးကအစင်မှန်မဟုတ်ဘူးအဲ့ဒါတွေကအစင်မပြည့်မှုတွေကဘာကြောက်ရောက်လာလဲအရင်တုန်းကကိုကိုတိုင်းပဲထက်ခါတက်ခါပြောခဲ့လို့ခံစားခဲ့လို့ဒါဆိုရင်အဲ့ဒီအရာတွေအားလုံးဒီအတိတ်ဖြစ်သွားပြီဒါဆိုရင်နောက်ထပ်အနာဂတ်မှာကိုကအချစ်ရဲ့အိမ်တော်ရဲ့အစဉ်ပြေခြင်းနဲ့ငွေကြေးကန်ကောင်းခြင်းနဲ့ဒါဆိုရင်ကောင်းတဲ့အရာတွေပဲကိုပြောပေးရမယ်ငါလုံနိုင်တယ်ငါအရန်တော်တယ်ငါအရင်နေ့ထက်ဒီနေ့ပိုလှလာတယ်ငါရဲ့ခန္ဓာကိုယ်ကအရန်ကိုအဲစမတ်ကြတဲ့ခန္ဓာကိုယ်လေးဖြစ်တယ်
Hey, no, I'm not feeling like a gentle, a gentleman. You're like a good giant that is a cow with good yo. อ่างาก็พันตีหน่ายซ้อนชื่อเดซ้อนอาชื่อဖြစ်တယ်งาอัญชันตอเรอ่างาอาชื่อตอดาอะแล้วမျိုးกุกกุกูပြောလိုက်တော့อาไม่ဖြစ်ตอดาอาဖြစ်ตอดาเนี่ยเนี่ยไอ้อาတွေကกูเปลี่ยนပြီးတော့ตีสอบไปอ่ะโอเคเนาะဒါကြောင့်မလို့กุกกุกูညာညာอาဖြစ်စင်မြက်စကားလုံးနိုင်တယ်ဖြစ်နိုင်တယ်အရန်တော်တယ်အရန်လာတယ်ဆိုတဲ့စကားညာများပြောပြရမှာဖြစ်ပါတယ်တနေ့တောင်လုံးโอเคเนาะနံပါတ်2ချက်ဒါတလားလုံးတော့လုံးကြည့်တလားလု
ပါဝင်မယ်သူများပြိမဲ့အားကိုပဲစောင့်နေမစောင့်နေနဲ့နော်အင်းကိုဘွားကိုကိုဘွားမှာကိုကိုအားပေးမဲ့သူကဟိုအပြင်ကလူတွေပေးတဲ့အားထက်ကိုကိုကိုပေးတဲ့အားကပိုပြီးတော့ကြီးမားတယ်နော်ဒါကြောင့်မို့လို့ကိုကိုကိုပိုပြီးတော့အားပေးဖို့လိုတယ်နော်အင်းအဲ့တော့ကိုကိုကိုအားပေးလေလေကိုကပိုပြီးတော့ဖြစ်နိုင်တဲ့စကားများပြောပါမှန်တယ်နော်ပြောပါကိုကိုကိုနော် 2 years အားလုံးလုပ်နိုင်တယ်နော်အဲစကြဝဠာအချက်တွေပြရမယ်။ဘာဖြစ်လို့လဲ။ဖုန်းဝင်လို့လားမင်းနော်။ဖုန်းဝင်လို့ထင်ပါတယ်။ဘယ်သူဖုန်းလက်ခေါ်နေလဲမသိ။โอเคနော်။အဲ့တော့နံပါတ်3ဆက်သွားကြမယ်။အားလုံးပြီးရနော်။နံပါတ်3နံပါတ်3ကကြတော့ဘာလဲဆိုတော့စွမ်းအားရှိတဲ့သူဒါမှမဟုတ်ခွန်အားတွေရှိနေတဲ့သူနားမှာနေပါတဲ့။အဲပါတက်ကြွနေတယ်။အဲပါလန်းဆန်းနေတယ်ပြောမယ်ဆိုရင်ဟိုခွန်အားတွေအနေနဲ့ရှိတဲ့သူနားမှာကိုနေတဲ့ခါကျတော့ခွန်အားတွေကဟိုဘယ်လိုပြောရမလဲကိုလဲခွန်အားရှိတဲ့သူဖြစ်လာတယ်အဲ့တော့အနေနဲ့အနှုတ်တွေပဲပြောနေတယ်เนาะတချို့လူတွေကအနှုတ်တွေပဲအနေနဲ့ပြောတယ်စိတ်ကြကြစရာတွေပဲအနေနဲ့ပြောတယ်ဝမ်းနည်းစရာတွေပဲအနေနဲ့ပြောတယ်မဖြစ်နိုင်တဲ့အရာတွေပဲအနေနဲ့ပြောတယ်ဆိုရင်အဲ့ဒီလူနားမှာကိုသွားနေလို့ရှင်ကိုလဲအလကားနေအားတွေကြတယ်ဒါကြောင့်မို့လို့ဘဝပြောင်းလဲခြင်းလေဆိုရင်လည်းအားရှိတဲ့သူနားမှာခွန်အားရှိနေတဲ့သူနားမှာအနေနဲ့နေပါတယ်အဲ့တော့ခွန်အားရှိတဲ့သူနာမှာအမြဲတမ်းနေဆိုတာအပြင်မှာလည်းနေလို့ရတယ်လို့အခုလိုမျိုး line ပေါ်မှာလည်းကိုဘွားကိုပြောင်းလဲပေးနိုင်တဲ့စရာတွေကိုများများစီးကပ်ပါများများတင်ကြည့်ပါလို့ပြောချင်တာဟုတ်ပြီလားအဲဘွားတွေပြောင်းလဲလာတဲ့သူတွေကိုသွားကြည့်ပါဒါဆိုရင်သူတို့တွေကကိုခွန်အားတွေပေးနေနိုင်မယ်အဲ့တော့သူတို့တွေကခွန်အားပြည့်နေတာနဲ့အမြကိုလည်းခွန်အားပြည့်တဲ့သူဖြစ်လာနိုင်မယ်ဟုတ်ပြီလားလူတွေအားလုံးကအပြင်ပိုင်းဆိုင်ရာလှပဖို့အတွက်အားရှိဖို့အတွက်အသက်ရှင်ဖို့အတွက်ထမင်းစားဖို့လိုတယ်ဟုတ်နော်မနက်နေ့လေညအသုံးချိန်ထမင်းစားဖို့လိုတယ်ဒီပုံစံတိုင်းပဲအားပြည့်ဖို့အတွက်ကလည်း every day အားပြည့်ဖို့လိုရရှင်ကိုကိုကိုစိတ်ခွန်အားစိတ်ခွန်အားက65ရာခိုင်နှုန်းဒီခန္ဓာကိုယ်ရဲ့ခွန်အားထက်ပိုပြီးတော့ကြီးမားတဲ့အတွက်ကြောင့်မို့လို့စိတ်ခွန်အားကိုပိုပြီးတော့ပေးဖို့ရန်လိုအပ်ပါတယ်ဟုတ်ကဲ့အဲ့တော့စိတ်ဓာတ်ခွန်အားအမြဲတမ်းပြည့်နေတဲ့ဆရာတွေကိုစီးကပ်ပါဆရာတွေကြီးမှာအမြဲတမ်းတင်ယူပါနားထောင်ပါနော်အဲကျမတို့ကတင်ယူရသေးတယ်မတင်လို့မရဘူးဘာဖြစ်လို့လဲကျမဆိုပို့ပြီးတော့တင်ယူဖို့လိုတယ်လူတွေအားလုံးကိုခွန်အားပေးနေတဲ့ဆရာတောင်ဖြစ်လို့နော်အဲအဲ့တော့ဘယ်ဆရာကတော်လဲဘယ်ဆရာကကိုကိုသူပြောလိုက်တဲ့စကားတွေကကိုကိုဟတ်ထီးစီလဲကိုကိုပို့ပြီးတော့အားရရှိစီလဲအဲ့ဒါကိုအမြဲတမ်းသွားနားထောင်ရတယ်အမြဲတမ်းသွားကြည့်ရတယ်တို့ရဲ့အပြုံးလေးတွေကိုသွားကူးယူရတယ်တို့ရဲ့စွမ်းအားတွေကိုသွားယူရတယ်အဲ့လိုမျိုးဒါကြောင့်မို့လို့ဘဝမြင်မြင်ကြောင်းလဲခြင်းလေဆိုရင်ကိုကိုကိုအားရှိအောင်အမြဲတမ်းလှုပ်ဖို့လိုပါတယ်နေ့စဉ်နေ့တိုင်း one month เนาะတလားတတိဒီအချက်တွေကိုသွားလှုပ်ပါခွန်အားရှိတဲ့သူနားမှာနေပါအဲเนาะနံပါတ်3ချက်အားကျနေတဲ့သူနားမှာသွားမနေပါနဲ့မဖြစ်နိုင်ဘူးမလှုပ်နိုင်ဘူးเนาะတချို့လူတွေရှိတယ်ဘာလို့လို့အစင်မပြေဘူးတော်ကြဆေးရုံပက်ရလို့တော်ကြနေမကောင်းဖြစ်လို့တော်ကြချော်လဲလို့တော်ကြခလုတ်တိုက်လို့အဲ့လိုမျိုးလူနာမှာသွားနေရင်ကိုလဲတူတော့ဓာတ်တွေကူးလာတယ်ရှင့်ကြော်လားမသိနော်အနှုတ်နဲ့ပဲသူပြောနေတယ်သူ့ဘဝမှာအပေါင်းဆိုတာဘာမှမရှိဘာကြောက်လဲအနှုတ်တွေမတရားများနေအဲ့လိုမျိုးလူနာမှာကိုသွားနေရင်ကိုလဲကူးလာတယ်ဘာနဲ့လားတဲ့တူလဲဆိုတော့မနဲ့မနဲ့ပိုင်းဆိုကျွန်မစပယ်ပန်းတွေသွားသွားဝယ်တယ်စပယ်ပန်းတွေရွှေပန်းငွေပန်းတွေဝယ်တယ်ဖခင်မှာနေစဉ်နေ့တိုင်းကတ်တယ်အဲ့တော့ဖခင်မှာနော်ဇမဘန်းကိုကျွန်မကိုင်းတော့မကိုင်းတော့ရဘူးခဏလေးပဲနော်ဟိုအဲ့ဒီကနေထုတ်ပြီးတော့ရေလေးစုပ်ပြီးတော့ဖျားကတ်လိုက်တဲ့အချိန်မှာပဲအဲ့ဒီမှုရတဲ့အနံ့လေးကကျွန်မလက်မကူးတာအဲ့တော့ကျွန်မပြန်ပါးလေးပြန်တွေးကြည့်တယ်ဩ
စပယ်ပန်းနားမှာနေရင်စပယ်ပန်းရင်းနှန်းကကိုယ်စီကိုကတ်တကယ်သူ့ပဲအမိုက်နားမှာသွားနေရင်အမိုက်တနန့်ကကိုယ်စီကိုကတ်လာမယ်ကဲအဲ့ဒီပုံစံအတိုင်းပဲကိုကစိတ်တက်ခွန်အားပြည့်နေတဲ့ဆရာနားမှာနေရင်အဲ့ဒီဆရာလိုမျိုးပဲကိုရဲ့စိတ်တက်ခွန်အားလည်းပြည့်လာမယ်စိတ်တက်ကြနေတဲ့သူအဲပါအနှုတ်တွေတွေးနေတဲ့သူနားမှာသွားနေရင်တော့အမိုက်ကဲသူအလားတန်တူတဲ့စိတ်တက်ကြဆရာတွေပဲကိုဘွားတွေကိုကတ်လာမယ်ကဲအဲ့တော့ဘာလို့ရင်းလဲအဲနော်ရွေးချယ်ပါဒီနေ့ဆက်ပြီးရွေးချယ်ပါနော်အဲ့ဒါနံပါတ်3လုံနိုင်လားမသိရှင်းနော်အဲလုံနိုင်လားလုံနိုင်3 years ဆိုရေးလာပြီအရန်တော်တယ်အားလုံးနော်အားလုံးသဘောပေါက်တယ်နော်နော်လုံနိုင်ရင်3 years ဆိုရေးလာပြီဒီနေ့ဆက်ပြီးနော်ကျမတယောက်တည်းမဟုတ်ဘူးဆရာဆိုတာမြန်မာနိုင်ငံမှာဆရာတွေအများကြီးရှိတယ်ဆရာလင်းတန်ညို့တို့နော်နောက်ထပ်ဘယ်သူတွေရှိတယ်အရန်တော်တဲ့ဆရာတွေအများကြီးရှိတယ်ตัวหน้าท่องป่ะ3 years เนาะหน้าท่องพี่รอไล่ลงป่ะสึกตะคนอาริยาล่ะกูๆๆอาไปอ่ะมึงเค้าไปได้อาไม่ส่งเลยเนาะเออนัมเบอร์3พี่นัมเบอร์4ตั้วจ้ะมั้ยเยี่ยจีซ้องมั้ยเนาะนัมเบอร์4แช่ลาพี่นัมเบอร์4แช่ไอ้ขันนี้เนาะไอ้ขันนี้มาอ่ะไอ้ขันนี้มาຍາດາພິລູດີກະຕະດິນຊູດີជីແດສຶກຈາຈາສຍາດີជីແດອັນລະຍູជីບີເອັດປ່ຽວຕົວແດສັງຍະສຍາດີໂຕດ້ວຍພີດໍເອັດແດຄາຈາດໍນ້ອງນີ້ດີມາປູພີດໍສັງຍະສຍາໄທຍောက်ລະອັນລະບດຸມາເລົ່າດາຫມໍກູກູຣາແມ່ເລົ່າດາດາຈັ່ງບໍ່ດີນີ້ຫາສາບີນ້າເລຕົວບີສຸຍິນສັງຍະສຍາດີໂຕမတွေးတော့ဘူးအပူတွေကိုမတွေးတော့ပဲねကျမတို့အဲ့ရမယ်ဒီနေ့ကစပြီเนาะနံပါတ်၄အချက်အိတ်ခန့်ဒီမှာကိုကိုကိုနှစ်နာရီအလိုမှာအနှုတ်နဲ့ပတ်သက်တဲ့အရာတွေကိုဘေးကိုဖယ်ရလိုက်သွားယူလဲကိုလည်းဘာမှမဆိုင်တော့ပူစရာတွေစိတ်ပူစရာတောကဖြစ်စရာဝမ်းနေစရာစိတ်ညစ်စရာအကုန်သွားကိုလည်းမဆိုင်တော့ဒီနေ့ကစပြီးလိုက်လုပ်ကြည့်เนาะနှစ်နာရီအလိုမှာတော့ခုနပြောပြီးသွားရဲ့အဲ့ဒါနံပါတ်၁အခုနံပါတ်၄ကိုရောက်လိုက်ပြီနံပါတ်၄နံပါတ်၄အချက်ကဘာလဲဆိုတော့အိတ်ခန့်ဒီမှာကိုကိုကိုနေ့တိုင်းပြောမယ်ငါကအရန်ကျမ်းပါတယ်ငါကအရန်ကျမ်းပါတယ်ကိုကူကူပြောမှားပြီးတော့ကိုကူကူမှားပြီးတော့အိတ်သွားငါအရန်ကျမ်းပါတယ်စပယ်ကိုနာမည်ကိုခေါ်လိုက်စပယ်ငါအရန်ကျမ်းပါတယ်စပယ်ငါအရန်ချမ်းတာတယ်ငါအရန်ချောပြီးအရန်ကိုလှလာတယ်တိလားစပယ်ငါရဲ့မျက်နှာလေးကလေတနေ့တစ်နေ့ပို့ပြီးတော့နုပြူလာတယ်အိုဟိုငါအရန်လှလာပဲစပယ်ငါနေ့တိုင်းချမ်းတာလာတယ်ငါစီကိုငွေလေးနေ့တိုင်းပို့ပြီးတော့အစပေါင်းအများကြီးတိုးပြီးတော့ဝင်လာတယ်ငါတနေ့တစ်နေ့ပို့ပြီးချမ်းသာလာတယ်နော်စပယ်ငါတနေ့တစ်နေ့ပို့ပြီးတော့ချမ်းသာလာတယ်ငါတနေ့တစ်နေ့ပို့ပြီးတော့ချောလာတယ်ငါတနေ့တစ်နေ့ပို့ပြီးတော့ကံနေကောင်းလာတယ်ငါနော်ခြေလည်းအရန်ပေါက်တယ်ငါအရန်ကံကောင်းတာပဲငါအဖက်ဖက်ကကံကောင်းတဲ့သူလေးဖြစ်တယ်နော်စပယ်ငါအရန်တော်တာပဲငါအရင်လေးကထက်ဒီနေ့ပို့ပြီးတော့ရောင်းကောင်းလာတယ်ငါအရန်ရောင်းကောင်းတဲ့သူဖြစ်တယ်ငါဘာပဲရောင်းတအားရောင်းကောင်းတယ်နော်စပယ်လေးအရန်တော်တာပဲအရန်လှတယ်စပယ်လေးအရန်ချစ်တယ်နော်အရန်တော်တယ်အရန်လှတယ်ငါအရန်ကျမ်းပါတယ်ငါအရန်နုပြိုတယ်ငါအရန်ကံကောင်းတယ်ငါအဖက်ဖက်ကကံကောင်းတယ်ငါကအချစ်ရကံကောင်းတဲ့သူလေးဖြစ်တယ်ငါအချစ်ရအိမ်တော်ရေးမှာအရန်ကံကောင်းတာပဲငါအရန်ပျော်ရွှင်တာပဲသိလားငါအရန်လှပနုပြိုတာပဲစပယ်လေးအရန်ချစ်တယ်နော်အရန်ကျေးဇူးတင်တယ်ကိုမတိစိတ်တွေရောက်သွားပြောပြီးတော့အဲ့ကိုစိုက်နေတတ်တဲ့စကားလို့ငါတနေ့တစ်နေ့ပို့ပြီးချမ်းသာလာတယ်ငါအရန်တော်တာပဲသိလားငါတနေ့တစ်နေ့ပို့ပြီးတော့ကံနေကောင်းလာတယ်ငါအဖက်ဖက်ကအရန်ကံကောင်းလာပဲစပယ်လေးလူကအဲ့နေပြီဒါပေမဲ့ကိုကိုပြောလိုက်အဲ့ဒါလေအဲ့ဒါပါကိုမှားနေချင်းကိုရဲ့ဝိညာဉ်ကိုကိုမှားလိုက်တာဟုတ်လားအဲ့လိုမျိုးကိုကောင်းတဲ့စကားတွေကိုနေတိုင်းအဲ့ခဏဒီမှာပြောပြီးတော့အဲ့တဲ့ခါကျတော့ဘာတွေဖြစ်လာလဲဆိုတော့မတိစိတ်ဆိုရယ်ဝိညာဉ်စီကိုရောက်သွားတယ်ဝိညာဉ်စီကိုရောက်သွားတဲ့ခါကျတော့ဝိညာဉ်ကဘာပြောလဲဆိုတော့ yes bossboss มาได้အတိုင်းဖြစ်စီရမယ်โอ้โหเนาะအဲ့တော့ညာတော့အဖြစ်ကျမတို့ကိုစိတ်ညစ်စရာတွေပဲတွေးပြီးအိတ်တဲ့အတွက်ကြောင့်မို့လို့ boss มาได้အတိုင်းဖြစ်လာတာเนาะဒါကြောင့်မို့လို့ဒီနေ့ဆက်ပြီးပါမှာမှာလဲโอเคလားအပေါ်ယံစိတ်ဆိုတာအတွင်းစိတ်မတိစိတ်ရဲ့ boss ဖြစ်တယ်အပေါ်ယံစိတ်က boss သူကမှားရမယ်အဲ့တော့မတိစိတ်တွေရောက်သွားအောင်မှားပေးရမယ့်တောင်းကကျမတို့တောင်းဒါပေမဲ့ကျမတို့မှားနေတာတွေကအကောင်မဟုတ်ဘူးအစိုးတွေပဲမှားနေတာငါငွေရှာရခက်တယ်မနေ့ပြန်ငွေလောက်ပါမလားအဲ့လိုမျိုးကြိုပြီးတော့မေးလေလေမလောက်တော့ဘူးရှင့်เนาะမနေ့ပြန်ငါအချစ်ရေးကံကောင်းပါမလားငါဘယ်တော့ထီပေါက်မှာလဲမစပယ်ပြောတော့လက်ကီအိတ်ဆောင်တိုင်းထီပေါက်မယ်ဆိုငါဘယ်တော့ထီပေါက်မှာလဲငါဘယ်တော့ချမ်းသာမှာလဲအဲအဲ့လိုမျိုးမေးလေလေချမ်းသာခြင်းနဲ့ပို့ပြီးတော့ဝေးလေလေโอ้โหရမ်းကြောက်ဖို့ကောင်းတယ်เนาะဒါကြောင့်မလို့ဒီနေ့ရစပြီ
မှာပလိုက်ကိုဖြစ်ချင်တဲ့ရကိုကူကူမှာပြီးတော့အဲ့ရမှာဖြစ်ပါတယ်အဲတော့ပေါ့လားနော်ဝိညာဉ်က ever ကျမတို့ပြောတဲ့စကားတွေကိုနားခံနေပါတယ်နားထောင်နေပါတယ် yes boss boss ဖြစ်စေချင်တဲ့အတိုင်းဖြစ်စေရမယ်အဲနော်မတိစိတ်တွေရောက်သွားမှာလဲခုနပြောတဲ့အချက်၄ချက်နံပါတ်၄ချက်နော်အဲသူများလာပြောတဲ့စကားလာပြီနော်မတိစိတ်တွေရောက်သွားအောင်ပြောမယ်နောက်တစ်ခုပါလဲဆိုတော့တစုံတယောက်ကကျမတို့ကိုအနှုတ်နဲ့ပတ်သက်ပြီးလာပြောတဲ့စကားမှန်သမျှကိုတနေ့ကြာလုံးကျမတို့လက်မခံပြီးအောင်ထိန်ရမယ်အနှုတ်နဲ့လာပြောတဲ့စကားမှန်သမျှဒီအဲ့ဒါအစိတ်တောက်နေတယ်နော်အစိတ်တွေဖြစ်တယ်အဲ့တော့သူတို့လာပြောတဲ့အစိတ်တွေအတိုင်းကိုဘွားတွေမှာကိုမလိုချင်ဘူးမရချင်ဘူးဆိုရင်လာပြောလိုက်တိုင်းပြန်မတွေးနဲ့တဲ့ညာတော့အဖြစ်ကသူများလာပြောတာနည်းနည်းကိုပြန်တွေးတာကများများဟုတ်တော့နော်အဲတခုပဲလာပြောသွားတယ်ဒါပေမဲ့ကိုကအကြီးကြီးပြန်တွေးတော့တာပဲအဲတေးသေးလေးလာပြောပြီးမယ်အကြီးကြီးတွေးလိုက်တဲ့အခါကျတော့အဲ့ဒီအတိုင်းပဲကိုဘွားဆိုတာဖြစ်ပေါ်လာတယ်ဒါကြောင့်မို့လို့မတွေးပေးနဲ့တဲ့အနှုတ်နဲ့ပတ်သက်ပြီးလာပြောတဲ့စကားမှန်သမျှလက်မခံနဲ့မတွေးပေးနဲ့တနေ့တာလုံးထိမ့်ပါနော်အဲနောက်ပြီးတော့ခုနကပြောသွားနံပါတ်၄အချက်မမေ့နဲ့နော်အင်မတန်မှအရေးကြီးတယ်တလားတီတီတော်လို့ကြည့်ကြည့်ပါကျမတို့ကိုကျမတို့အဲဝိညာဉ်ကစောင့်နေတယ်ဘာတွေမှားမှာလဲအဲအဲ့ခဏဒီမှာဘာတွေမှားတော့မှာလဲ boss နော် yes boss boss ဖြစ်စီခြင်းတဲ့အတိုင်းရစီရမယ်နော်အဲ့တော့ငါကျမ်းမာရေးညံ့တယ်ငါကအရက်ပူတယ်ငါကဘိုက်ပူတယ်ငါကဟိုအစီတွေမတရားများနေတယ်နော်ငါကမလှဘူးငါကတင်းတိတ်တွေများတယ်ငါကငွေရှာခတ်တယ်ငါအခုချိန်ကြီးအိမ်မရသေးဘူးအဲ့လိုမျိုးပြောလေလေပို့ဆိုးတယ်မရတော့ဝေးလေးလေးပဲဒါကြောင့်မို့လို့ကျမတို့လှုပ်ဆောင်ရမယ့်အချက်ဒီကိုဖြစ်ချင်တဲ့အရာကိုထက်ခါထက်ခါမှာပါမှာလိုက်နော်အဲမှာလိုက်ဒီဆရာမလေးရန်လာလာတယ်ဟုတ်ပါပြီရှင့်ကျေးဇူးတင်ပါနော်အဲ့လိုမျိုးဆိုပြင်းနေနော်နော်အဲ့တော့အဲ့ခဏဒီမှာ5မိနစ်လောက်ကို program လုပ်ပြီးပြောပါမမှတ်မိဘူးဆိုရင်စာရွက်နဲ့ရေးချလိုက်ကိုဖြစ်ချင်တဲ့အရာဘယ်နှချောင်းရှိလဲ10ချောင်းရှိရင်10ချောင်းနော်မနေ့ပြန်မှာဥပမာအဖြစ်ကိုကမနေ့ပြန်မှာ lucky 8ရောင်းနေတယ်သူဆိုရင် lucky 8အဲစိတ်လုံး200လုံး300အဲ့လိုမျိုးရောင်းရချင်တယ်ဆိုရင်ထက်ခါထက်ခါပြောဘာပဲရောင်းဒီထဲမှာရောင်းဝင်နေပတ်သက်ပြီးရောင်းနေတဲ့သူတွေမနေ့ပြန်ပို့ပြီးရောင်းကောင်းချင်တယ်ဆိုရင်ငါမနေ့ပြန်တအားရောင်းကောင်းတယ်ငါမနေ့ပြန်လက်မလဲအောင်ရောင်းကောင်းတယ်နော်အဲ့ဒီတော့အရန်ကျေးဇူးတင်တယ်အရန်တော်တယ်ဆိုပေလေအရန်တော်တယ်မနေ့ပြန်ငါပို့ပြီးတော့ရောင်းကောင်းတယ်မနေ့ပြန်ငါ 2D ပေါက်တယ်ငါအရန်တော်တာပဲမနေ့ပြန်ငါ 3D ပေါက်တယ်ငါအရန်တော်တယ်ကိုဝိညာဉ်ကိုမှာဟုတ်လားဖြစ်ချင်တဲ့အရာမှာလိုက်မှာပါများရင်အဲ့ဒီတိုင်းဖြစ်လာနိုင်မယ်โอเคเนาะအဲเนาะအဲ့ဒါနံပါတ်၄ချက်လုံနိုင်လားမသိရှင်းလုံနိုင်ရင်4 yes ဆိုရေးလာပြီเนาะတလားလုံးအောင်မနော်တလားတိတိတော့လုံးเนาะโอเคလားလုံနိုင်လားလုံနိုင်ရင်4 yes နံပါတ်5ဆက်သွားမယ်เนาะမီးရမလာဘူးဖြစ်တယ်ဒီနေ့မီးမလာတော့နည်းနည်းမှောင်အဲ့အဲ့ကြောင့်ခတ်တွက်လေးသွားမရမယ်เนาะပြောမယ်ဆရာမလေးတဲ့ဟုတ်ပါပြီရှင်။သွားပြော။ပြောရင်ဘဝပြောင်းနိုင်မယ်နော်။မပြောရင်မပြောင်းနိုင်ဘူး။ကောင်းလား။ဘယ်လိုနေလဲဒီနေ့ like ကအဆင်ပြေလား။ဒီနေ့ like ဒီလေးအဆင်ပြေလား။အဆင်ပြေရဆိုရင်နော်။ပြန်ကြည့်မယ်နော်။နှာခေါင်းကဘာပိတ်နေလဲ။နှာရည်စီးနေတော့မယ်နော်။ဒါမဲ့ဘာမှဖြစ်ဘူး။ I don't care ။နော်။အဲဟိုအချက်တွေတော့ဘယ်လိုဝင်အိုင်မခဲဘူးကိုကုကိုအမြဲတမ်းပြောရတယ်ကွာဘာပဲဖြစ်ဖြစ်ကောင်းဖို့ဖြစ်လာအဲနော်ဘာပဲဖြစ်ဖြစ်အားလုံးကကောင်းဖို့ဖြစ်လာအဲ့လိုမျိုးပြောပါမယ်အဲ့တိုင်းပဲတကယ်ဖြစ်လာနော်အဆင်ပြေလားအဆင်ပြေတယ်ဆိုရင် share သွားမယ်နော်တယောက်တစ်ချက်စီဒီ like က200 share ဖြစ်ရမယ်ဒီ200 share မပြည့်ဘူးဆိုရင်ဖြတ်မယ်မနေ့ပြန်ဖြတ်ပြီနော်အဲ့200 share ပြည့်အောင် share မရအောင်နည်းနည်းတော့ဟိုနည်းနည်းတော့စည်းကမ်းတတ်မှတ်မှရအောင်အရန်ကောင်းတဲ့ like တော်မှာ200 share မပြည့်ချင်ဘူးဆိုရင်တမ်းဖြတ်တော့မရတော့နော်ဝင်ကြည့်သူကအရောက်ပေါင်း1000နဲ့ရှိရှိတာ like တိုင်းမှာအမြဲတမ်းကျွန်မ like ကြည့်တယ်နော် like ကြည့်တယ်ဘယ် like ကဘယ်နေရာလောက်ရှိတယ်အရောက်တော်တော်များတယ်1000နဲ့ရှိမျိုးရှိတယ်ဒါပေမဲ့ share သွားတဲ့သူကတော်တော်နေတယ်ကက်စီနေတယ်ပေါ့နော်ပြောမစွေပေးချင်တဲ့စန္ဒာမရှိဘူးလိုချင်တဲ့စန္ဒာပဲရှိတယ်မရဘူးအဲ့လိုမျိုးဆိုရင်နော်စัจကြဝဠာကပေးတဲ့သူပဲပို့ပြီးတော့ပေးရနော်အဲ့တော့ပေးပါ
ဆက်ကြောင်လာနေပညာကိုဟိုကိုကိုယ်တိုင်းလက်မညဝေနိုင်ဘူးဆိုရင်သူများညဝေတာတော့ရှယ်သွားရင်ဆိုရင်ဆက်ကြောင်လာကိုပို့ပြီးတော့ချက်လာเนาะအဲသူကအရင်ကိုသဘောကောင်းတာပဲမစပယ်လိုက်တူကိုခုတိုင်းရှယ်အဲအဲ့လိုမျိုးပြောင်းလဲသွားတယ်เนาะဒါကြောင့်မလို့သူ့ကိုငါကန်ကောင်းအောင်ဖန်တီးပေးရမယ်ဆိုပြီးဖြစ်လာတယ်ဒါကြောင့်မလို့၂ပြည့်အောင်ရှယ်မယ်เนาะဒီလိုက်၂မပြည့်ဘူးဆိုမင်းလည်းပြန်
เนาะนัมเบอร์5ก็บาเลยสรอกไอ้คันนี้5นาทีอโลมานอกแต่ตะคู่ก็บาเลยสรอกစိတ်ညစ်စရာတွေကိုမယူလာရဘူးစိတ်ကူစရာတွေကြောက်စရာတွေကိုမယူလာရဘူးတဲ့เนาะကိုယူလာတဲ့အတိုင်းကိုရဲ့ဘဝဆိုတာကိုရဲ့အနာဂတ်ဆိုတာဖြစ်လာတယ်ဒါကြောင့်မို့လို့လက်ရှိဘာကြီးပဲဖြစ်နေဖြစ်နေအဲ့ဒီအပေါ်မှာစိတ်မပူနဲ့မတွေးပေးနေတဲ့လက်ရှိဖြစ်နေတဲ့အရာအပေါ်မှာဥပမာဆိုပါတော့လက်ရှိငွေမလုံလောက်ဘူးเนาะအစင်မပြည့်ဘူးတွေဖြစ်နေတယ်ဆိုရင်အဲ့ဒီအရာကိုသွန်ပြန်ပြီးတော့မတွေးနဲ့ချတာရမယ်မတွေးပေးနဲ့စိတ်မပူပါနဲ့တဲ့เนาะစိတ်ပူနေရင်ပို့ပြီးတော့ဆိုးတယ်နော်ငွေမလုံလောက်ဘူးငွေဘယ်လိုပြောရမလဲအစိမ်မပြေမှုကိုပဲကိုကသွားတွေးတယ်ဆိုရင်ကိုရဲ့နှလုံးသားထဲမှာကိုကဟိုလိုနေတယ်ဆိုရဲစိတ်ကြီးဖြစ်နေတယ်ဆိုရင်တဲ့လိုနေတဲ့ဘဝကိုပဲကိုထပ်ရတာဒါဆိုရင်ကိုရဲ့နှလုံးသားမှာကအဲ့ခဏဒီမှာဖြစ်ရမယ့်အရာကပြည့်နေတယ်ဆိုရဲစိတ်နဲ့နေရတယ်လိုနေတဲ့စိတ်နဲ့မဟုတ်ပဲနဲ့ပြည့်နေတဲ့စိတ်နဲ့နေရမှာဖြစ်ပါတယ်ပြည့်နေတဲ့စိတ်ခံစားမှုနဲ့နေရမယ်အဲ့တော့အဲ့ခဏဒီမှာစဉ်းစားလိုက်ဒါအရင်ချမ်းသာပဲ။အိုးကန်ကောင်းလိုက်တာ။နော်အဲ့စရာအဲ့ရခင်းလေးရှိတယ်။အဲ့စရာကောင်းလေးရှိတယ်။နော်အဲအဲ့ဖို့အတွက်အခန်းလေးရှိတယ်။အဲ့ဒီအတွက်အရင်ကန်ကောင်းတာပဲ။နော်အဲ့ခဏဒီမှာအဲဘာပဲဖြစ်ဖြစ်ငါတော်တော်ကန်ကောင်းတာပဲ။ငါရဲ့ခန္ဓာကိုယ်လေးအားလုံးကျန်းမာနေသေးတယ်။ပြည့်စုံနေသေးတယ်။အဲ့အတွက်ငါအရင်ကန်ကောင်းတယ်။ငါအရင်ချမ်းသာတာပဲ။ဝါးချမ်းသာကြွယ်ဝလိုက်တာ။ကိုကိုကိုကောင်းတဲ့အရာတွေပဲကိုတွေးပြီးတော့ခံစားပြီးတော့အဲ့ရမှာဖြစ်ပါတယ်။မနေ့ပြန်တိုင်းမှာကိုဖြစ်ချင်တဲ့အရာကိုတွေးပြီးတော့အဲ့လိုရှာတယ်ဥပမာအပြင်မနေ့ပြန်မှာကိုကအိမ်လိုချင်တယ်ကားလိုချင်တယ်ဆိုအဲ့ဒီအိမ်ကိုရသွားပြီးပြီဆိုရဲခံစားချက်နော်စိတ်ခံစားမှုအပြည့်ထည့်ပြီးတော့အိတ်လိုက်ပါအဲမနေ့ပြန်မှာမက်စပယ်အိမ်ပိုင်ချက်သွားပြီးအိုဟိုနော်မက်စပယ်ကတင်းတထောင်တဲ့အိမ်လောက်ပိုင်ထားတာဝေါအရန်တော်တာပဲနော်စပယ်လေးအရန်တော်တဲ့ငါလုံနိုင်ပြီငါအရန်တော်တာပဲငါလုံးဝမထင်တော့နော်ဒီ2023လောက်မှာငါအိမ်ပိုင်လိုက်မယ်လို့ငါကလုံးဝမထင်တော့ငါတကယ်ကိုဝယ်နိုင်ခဲ့ပြီအရန်တော်တာပဲစပယ်လေးအရန်တော်တာပဲကျေးဇူးတင်လိုက်တာငါရဲ့အိမ်လေးအရန်လာတာပဲငါရဲ့အိမ်လေးကအရန်ကိုလုံခြုံမှုနှွေးထွေးမှုတွေပေးတယ်နော်အရန်ချစ်တယ်ငါရဲ့အိမ်လေးအရန်ကျေးဇူးတင်တယ်ဒီအိမ်ကိုဝယ်နိုင်တဲ့အတွက်ငါကလည်းဂုဏ်ယူတယ်ငါကအရန်ကျေးဇူးတင်တယ်အရန်ချစ်တယ်ဒီအိမ်လေးကိုလည်းကျေးဇူးတင်တယ်ဒီမြေလေးကိုလည်းကျေးဇူးတင်တယ်ဒီအိမ်ကိုရအောင်နော်အဖက်ဖက်ကကူညီပေးကြတဲ့ဖောက်တဲ့ကိုယ်စလဲနော်တငယ်ချင်းတွေအားလုံးမိတ်ဆွေအားလုံးကိုလည်းအရန်ကျေးဇူးတင်တာပဲအရန်ချစ်တယ်အဲ့လိုမျိုးစိတ်ခံစားမှုနဲ့အိတ်သွားရမယ်ဝေါ့မြင်လားအဲ့အဲ့လိုမျိုးအိတ်သွားတဲ့ခါကျတော့ကိုကကိုရဲ့နှလုံးသားထဲမှာကပြည့်နေတယ်ဆိုတော့ခံစားချက်တွေဖြစ်တယ်ဟုတ်နော်ခံစားချက်ကအရင်လာတယ်တကယ်လက်တွေ့ကနောက်မှလာတယ်အဲ့တော့ခံစားချက်ကအရင်မလာဘူးဆိုရင်လက်တွေ့ဆိုတဲ့အရာကြီးလည်းမလာနိုင်ဘူးနော်အဲဥပမာပြောမယ်ဆိုရင် iPhone ကိုတီထွင်သွားတဲ့เนาะ iPhone ပိုင်ရှင်က iPhone ကိုဖြစ်လာဖို့အတွက်သူ့ရဲ့ခေါင်းထဲမှာသူရင်တွေးတယ်အတွေးထဲမှာအရင်လာဒီ iPhone ကိုသူများနဲ့မတူအောင်ငါဘယ်လိုဖန်တီးမလဲဆိုတော့သူအရင်တွေးပြီးမှလက်တွေ့မှာဖြစ်ပေါ်လာဟုတ်နော်အဲ့ဒါကြောင့်မို့လို့ကျွန်မတို့ရဲ့အနာဂတ်ကျွန်မတို့လှပခြင်းတဲ့သူကျွန်မတို့ဖြစ်ခြင်းတဲ့အရာကိုအိတ်ခံဒီမှာတွေးပဲခံစားမယ်ပြည့်နေတယ်ဆိုရယ်ခံစားချက်မျိုးနဲ့အိတ်သွားမယ်โอ้ไงมีกันติดตาแล้วมาปะสันนี่ปี้นี่เลยโอ้โหมีกันติดตาแล้วมาชุยนี่แหละอะปี้โอ้โหเนาะชุยชุยซวยจู้ซื่อยเสกงบ่กล้าตะเล้เล้ทักๆๆโกเนี่ยโอ้กันก้าวไล่ตาเนาะงายังต่อราเว้ยเจซุตินไล่ตางาเอ้มีกันติดตาแล้วมาชี่นี่แหละปะสันนี่อารมณ์กูเจซุตินเนี่ยมีกันติดตาแล้วมาชี่เนี่ยชุยนี่อารมณ์กูเลยยังเจซุตินน่ะเว้ยงายังกันก้าวน่ะเว้ยเนาะเออไอ้โหลမျိုးปี้นี่เลยซื่อยใส่อยู่ตึกล่ะไอ้โหลမျိုးใส่อยู่เนี่ยไอ้ตัวบาเนี่ยအဲ့ဒါကပါလဲဆိုတော့ဝိညာဉ်ကိုခိုင်းနေခြင်းဝိညာဉ်ကိုမှားနေခြင်းပဲဖြစ်ပါတယ်။ကဲမြင်ပြီလား။အဲ့တော့များသောအဖြစ်လူတွေကအဲ့ခဏကြီးကျရင်စိတ်ညစ်စရာတွေပဲတွေးပြီးအိတ်တယ်။မနေ့ပြန်ကြရင်ပတ်စံလောက်ပါမလား။လာကုန်ရင်အမေကိုပတ်စံပို့ဖို့အတွက်ပတ်စံကြံပါတော့မလား။ပတ်စံရောစုဖို့အတွက်ရှိပါမလား။ဘာတွေများဆက်ဖြစ်မလဲ။မြန်မာနိုင်ငံမှာဟိုမသိလို့ရှိရင်ဟိုဘယ်လိုပြောမလဲ။စဉ်းစားရတယ်ပဲရောက်လာမလားဆိုတဲ့အတွေးတွေနဲ့အိတ်သွားကြတဲ့အတော့ကြောင့်ပူပူကြီးကန်ဆိုးလာတာမတွေးပေးနဲ့ဘလို့ပဲဖြစ်ဖြစ်ကန်ကောင်းတယ်လို့ပဲတွေးပြီးယုံမိလားโอเคနော်သွားလောက်ပါအဲ့ဒါနံပါတ်5ချက်
အပူတွေကိုချတာမယ်ကိုဘွားကိုဖြစ်ချင်တဲ့အရာကိုပုံဖော်ပြီးတော့ပြည်နေပြီးရားနေပြီးဆိုရယ်ခံစားချက်မျိုးကိုထည့်ပြီးတော့နေ့တိုင်းနေ့တိုင်းနေ့တိုင်းအိပ်သွားမယ်ဆိုရင်အဲ့ဒီအတိုင်းကိုဘွားမြန်မြန်ဖြစ်လာမယ်လုံနိုင်လားအဲ့ဒါနံပါတ်5ချက်နော်ဥပမာတချို့ကကြတော့ body fit ဖြစ်ချင်တယ်အရန်လာတဲ့ခန္ဓာကိုယ်ရှိချင်တယ်နော်အခုလက်ရှိကီလိုက60ကီလို50ဖြစ်ချင်တယ်ဆိုရင်ကီလို50ဖြစ်သွားပြီလို့အများနဲ့တွေးပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်အချိုးအစားလှနေတဲ့ပုံရိပ်ကိုမြင်ရအောင်ပြီးတော့အိပ်သွားရအောင်လုံနိုင်လားအဲ့လိုမျိုးအဲ့လိုမျိုးဒါဥပမာပုံဖော်ပြတာเนาะဘာလို့ပါဒါကချမ်းသာကြွယ်ဝသွားတယ်တန်းကြွယ်တတိတွေကိုလည်းပြောသွားတဲ့အချက်တွေပဲဖြစ်ပါတယ်အဲ့တော့ဒီနေ့ကစပြီးစိတ်ပူကြရည်မတွေးနဲ့တောကားရောက်ကြရည်မတွေးနဲ့စိတ်ညစ်ကြရည်ကိုမတွေးပါနဲ့လိုနေတဲ့ဆိုရစိတ်နဲ့မအိပ်သွားပါနဲ့ပြည့်နေတယ်ဆိုရစိတ်နဲ့အိပ်ပါပြည့်နေပြီရှိနေပြီရထားပြီเนาะအဲပြည့်စုံကြွယ်ဝခြင်းကိုတဲ့ကိုကိုယ်တိုင်ပဲစွဲငင်နေတဲ့စိတ်ခံစားမှုကိုဖြစ်နေပြီဆိုရင်ပြည့်စုံကြွယ်ဝခြင်းဆိုတဲ့အရာကเนาะတစ်နေ့ထက်တစ်နေ့ပို့ပို့ပြီးတော့များတဲ့များလာမယ်မြန်မြန်ချမ်းသာလာမယ်တဲ့ပြည့်စုံကြွယ်ဝနေတယ်ဆိုရစိတ်နဲ့နေရင်တဲ့တစ်နေ့ထက်တစ်နေ့ပို့ပို့ပြီးတော့ကျမတို့ရေကြည်ွားချမ်းသာလာမယ်ပြည့်စုံလာမယ်ကျွယ်ဝလာမယ်ချမ်းသာလာမယ်ပြည့်စုံကျွယ်ဝနေတယ်ဆိုရယ်စိတ်နဲ့မနေဘဲနဲ့လိုနေတဲ့စိတ်နဲ့နေတဲ့အတွက်ကြောင့်ပို့ပို့ပြီးတော့လိုအပ်လာခြင်းဖြစ်ပါလေတဲ့โอเคเนาะဒါကြောင့်မလို့ဒီနေ့ကစပြီးချမ်းသာကျွယ်ဝနေပြီပြည့်စုံနေပြီကျွယ်ဝနေပြီဆိုရယ်စိတ်အရာရာအားလုံးရှိနေပြီဆိုရယ်စိတ်နဲ့နေရမှာဖြစ်ပါတယ်အဲ့ဒါကညဉ့်ညံဆန်ဆန်ချမ်းသာစီမဲ့ပြိုဝဲချက်ပဲဖြစ်ပါတယ်โอเคကဲအဲ့တော့နံပါတ်5 5 5ချက်လို့ပြည့်စုံသွားပြီနော်အဲ့တော့ဒီ၅ချက်ကိုသွားလုပ်ပါမြန်မြန်လုပ်နိုင်မြန်မြန်ရမှာတလားကြည့်ကြည့်တလားတိတိလုပ်ကြည့်ကြည့်နော်အခုလာပြောသွားတဲ့၅ချက်ကိုတလားတိတိသွားလုပ်ကြည့်ပါအဲ့ခဏရေးကြည့်ဆုံးမယ်နော်ကျမတို့ရဲ့မတိစိတ်ဆိုရယ်ဝိညာဉ်ကဘယ်တော့မှမအိပ်အမြဲတမ်းအလုပ်တွေလုပ်ပြီးနေတယ်အိပ်သွားတာကတိစိတ်ဆိုရယ်အပေါ်ယံစိတ်အိပ်သွားပြီဆိုရင်ဘယ်လိုမျိုးဖြစ်နေလဲအိပ်သွားပြီဆိုရင်အမ်ဘယ်လိုပြောရမလဲတယ်လီဖုန်းလည်းသူမကိုင်းနိုင်တော့ဟုတ်တော့စကားလည်းမပြောနိုင်တော့အဲ့ဒါအိတ်သွားအပေါ်ယံစိတ်ကအိတ်သွားဒါပေမဲ့မတိစိတ်ကလုံးဝမအိတ်လူတိုင်းရဲ့တန်တန်လေးမှာမတိစိတ်ဆိုတဲ့အရာကလုံးဝမအိတ်အဲ့တော့ကျမတို့အားလုံးချမ်းသာနိုင်ကျမတို့အားလုံးကမတိစိတ်ဆိုတဲ့ဝိညာဉ်ကရှိတယ်အားလုံးတော်ပြီးသားအားလုံးကဖန်တီးရှင်နေဖြစ်တယ်ဘိုးဘွားကိုကိုဖန်တီးရမယ်အတန်တွေဝင်နေပြောရင်ဆိုရင်မတရားအားတွေပါသွားလို့နော်အဲနော်မတရားအားတွေပါတယ်စကားပြောတာအားကြောင့်မို့လို့ကိုဘွားကကိုဖန်တီးရမယ်သူများဖန်တီးရဘွားမှာမနေနဲ့လူတွေကတော့ပြောကြလိုက်မယ်ယူနေရလားကြက်မပြေဘူးလား you don't need to care ကိုဘွားလာပါဖို့အတွက်ကိုကိုယ်တိုင်ဖန်တီးနိုင်ဖို့ရွေးချယ်ရမယ်တာဝန်ကကိုတာဝန်သူများတာဝန်မဟုတ်โอเคเนาะသူများတောင်းမဟုတ်ဘူးသူကကိုယ်ချက်မပြည့်ဘူးပဲပြောပြောယူနေတယ်ပဲပြောပြောခေါင်းမမှန်တော့ဘူးလားပဲပြောပြောအဲ့လိုပြောနေလေကိုပုံရွက်ချမ်းသာနေနေပဲလို့သတ်မှတ်ပါเนาะကျမဆိုရင်အမြဲတမ်းအပြစ်ပြောခံရတိုင်းငါချမ်းသာတော့မယ်အဲ့လိုမျိုးကိုကိုအမြဲတမ်းပြောတယ်ဂျုံလားမသိဘူးအရင်တော့ဆိုရင်ကိုယ်သူများလာဆဲသွားရင်ရုတ်တရက်ကိုဝမ်းနေပြီးမှုမိတာအခုနောက်ပိုင်းကျတော့အဲ့လိုမဟုတ်ဘူးကိုယ်သူများလာဆဲသွားရင်အပြစ်တင်သွားရင်ငါချမ်းသာတော့မယ်ငါအကြီးအောင်မြင်တော့မယ်ယတနာခူးကြုံလာတိုင်းငါပုံပြီးချမ်းသာတော့မယ်ငါပုံပြီးခံကောင်းတော့မယ်ကိုကိုကိုအနှုတ်နဲ့မပြောတော့မပြောတော့အနှုတ်နဲ့ဘာကြောက်လဲအနှုတ်တွေပြောပေးလေလေအနှုတ်တွေဖြစ်လာတယ်ပဲလေဒါဆိုရင်ဘာလို့ပြောပေးမှာလဲโอเคအနှုတ်တွေပြောပေးနေရင်အနှုတ်တွေပဲထပ်ဖြစ်လာမယ်ဘသူမှစွဲငင်တာမဟုတ်ကိုကိုတိုင်းပဲစွဲငင်နေတာကျမတို့အားလုံးဒီအမေတန်လိုက်နော်အမေတန်လိုက်ဖြစ်တယ်ဒါကြောင့်မို့လို့ကိုယ့်ရဲ့အမေတန်လိုက်ကိုကိုကိုယ်တိုင်ပဲကောင်းတဲ့အရာတွေစွဲငင်မလားစိုးတဲ့အရာတွေစွဲငင်မလားရွေးချယ်ပိုင်ခွင့်ရှိတယ်နော်ဘာဖြစ်လို့စိတ်ညစ်နေမှာလဲအသက်ရှင်နေသေးတဲ့အတွက်ဘာမဆိုဖြစ်နိုင်ဘာမဆိုလုံနိုင်လဲစိတ်ညစ်စရာဆိုတော့ခြားလာလိုက်ကိုယ်နဲ့မတက်ဆိုင်တယ်လို့နေပါစိတ်ညစ်စရာကိုတွားပြီးတော့အာယုံစိုက်တယ်စိတ်ညစ်စရာကကြီးထွားလာတယ်โอเคနော်ရွေးချယ်ပါရွေးချယ်ပါလူတိုင်းမှာရွေးချယ်ပိုင်ခွင့်ရှိတယ်။အားလုံးခြေနှစ်ဖက်လက်နှစ်ဖက်မျက်လုံးနှလုံးနားနှစ်ဖက်နှာခေါင်းနှစ်ပေါက်အကုန်လုံးအတူတူပဲပါလာခြင်းအတူတူပဲ။ဒါပေမဲ့ရွေးချယ်ရမှာကအစိုးရွေးရင်အစိုးရမယ်အကောင်းရွေးရင်အကောင်းရမယ်စကြဝဠာကဗတ်မလိုက်စကြဝဠာကဗတ်မလိုက်ဘူးအားလုံးကိုအတူတူပဲပေးထားတယ်
ဒါပေမဲ့ကောင်းတဲ့စိတ်နဲ့နေတဲ့သူစီကိုကောင်းတဲ့အရာတွေညာညာပို့လာမယ်ညံညံပို့လာမယ်အဲ့တော့ကောင်းတဲ့စိတ်နဲ့နေမလားဆိုးတဲ့စိတ်နဲ့နေမလားโอเคအားလုံးကိုချစ်တယ်မင်္ဂလာရှိသောအညာဆန်လေးပါ